တွေကုန်လို့ပြီးဆုံးငါပြောင်းလဲသွားပြီလားဒီနေရာကိုတွေ့တဲ့စိမ့်လူဖြစ်သွားမလားရင်ခွင်မှာချစ်ဆုံးမင်းကိုတောင်းစုချွေပြန်ဆုံးဖို့ချင်နာရင်းနဲ့အိမ်မက်ကိုအသက်သွင်းကချိန်မှအိမ်ပြန်လန်းလေးမမဆာလွန်နေလားမမြင်တာကြောင့်